တီရကူရေလူတဲ့မီးပြက်လို့ပြီးစက်နဲ့ရေတင်နေရတယ်အရင် LED အစိုးရတုန်းကတော့ LED အစိုးရကိုပုံဖြတ်တိုက်ခါခြားကျင်တော့တီရကူဆရာတော်ကြီးကဘာပြောလဲဆိုရင်ဟာမိသားကတွေဈေးကြီးလိုက်တာတဲ့တလတလကိုတီရကူရေအလူစကိုင်းတောင်ကြီးတစ်ခုလုံးရေးပေးတာမိသားက3400ကုန်နေအန္တရာယ်အစိုးရကိုပုံဖြတ်တာပေါ့ဗျာပုံဖြတ်တာမင်းအွန်လိုင်းအတွက်လော်ဘီလုပ်တာပေါ့ဟာအန္တရာယ်အစိုးရတက်လာမှကွာတဲ့ငါတို့စကိုင်းတောင်ကြီးတီတကူရေလူကတလတလကိုမီတာဖို့3400ရှင်းရတယ်သွားပါပြီတဲ့စကိုင်းတောင်ရိုးပါရှိတဲ့တန်ဃာတွေတီလချင်းနေရင်ကကုံတော့မယ်တီတကူသာတလတလကို3400ကုန်ခံပြီးရေမလူနိုင်ရင်စကိုင်းတောင်မင်းဝတောင်မင်းကုန်းတောင်တောင်ကြီးသုံးတောင်မှာတရင်သုံးနေရရတဲ့သီလရှင်နဲ့ယဟန်တန်ခါတော်တွေရေငတ်ကုန်တော့မယ်သူကစစ်တပ်ကိုလော်ဘီလုပ်တာပေါ့အလရီအစိုးရကိုဒါတိုက်ခါချတာဖဘိုရိုကသီရိလေကနိုင်ငံမှာဆိုရင်ဘုံကြီးအကြောင်းတွေကအစအခွန်ဆောင်ရပါတယ်အစိုးရကိုဖုံးကြီးကြောင်းနေမိတာကအလကားမရဘူးအခုတိရိလင်္ကာနိုင်ငံကြီးဒေဝလီခံသွားတယ်တိရိလင်္ကာနိုင်ငံကြီးဆင်းရဲမွဲတည်သွားတယ်အရင်တော့ကဖုံးကြီးကြောင်းတစ်ကြောင်းကိုမိတာကတိရိလင်္ကာရူပီ3000ကျတယ်ဆိုရင်အခု1000လောက်ကျသွားပြီဘယ်လောက်တက်သွားလဲဆို3ဆတက်သွားတယ်တီရီလင်္ကာကဖုံးကြီးရောင်းတောင်းကိုအရင်တော့ကမီတာက3000ကျတယ်ဆိုအခု1000လောက်ကျတယ်ဒါပေမဲ့ဖုံးကြီးတွေမီတာကမပေးနိုင်လို့ဆိုပြီးတော့အစိုးရကိုစာနာမပြကြဘာဖြစ်လို့လဲဆိုရင်ဒီဖုံးကြီးတွေမှပေးရတာမဟုတ်တာလူတွေလည်းအကုန်ပေးရတယ်အားလုံးလက်ရည်တပြင်းဒီအားလုံးလက်ရည်တပြင်းဒီအကုန်ပေးရတာလေတတိလင်္ကာနိုင်ငံအစိုးရဆိုဗုဒ္ဓဘာသာကိုအယံကြည်ညိုတယ်အယံကြည်ညိုတယ်ဒါပေမဲ့သူတို့နိုင်ငံဆင်းရဲသွားတော့ဘုန်းကြီးเจ้าတွေကအစမီတာကကောက်တယ်ဘုန်းကြီးเจ้าတွေကအစမီတာကပေးရတယ်ဒါပေမဲ့ဘုန်းကြီးတွေအစိုးရကိုမီတာကပေးရလို့ဆိုပြီးတော့မငင်းညူကြဘူးဆန္ဒတွေမပြကြဘူးနောက်တစ်ခုကတိရိလင်္ကာကဘုန်းကြီးတွေဘယ်ဘုန်းကြီးမှကာဝတ်တော့စီးကွင်းမရှိဘူးအားလုံးဟာလိုင်စင်နဲ့ပဲစီးရတယ်ကဲဘလောက်တိရိလင်္ကာနိုင်ငံဆိုဘုန်းကြီးတွေအခွင့်အရေးတစ်ခုမှမရမြန်မာနိုင်ငံကဘုန်းကြီးတွေကားတွေဝတ်တော့ကြီးတွေစီးအော်ပတ်စံအောက်ခံတဲ့တိုးဂိတ်တွေမှာသာသနာအလံကြီးတွေစောက်ပြီးဒါဘယ်ဆရာတော်ကြီးရဲ့ကားဒါဘုသူ့ရဲ့ကားပါဆိုပြီးတော့တိုးဂိတ်တွေမှာအခွန်ရှောင်ကြတယ်ဘုန်းကြီးတွေဘုန်းတို့အများကြီးတွေ့ရတယ်တိုးဂိတ်တွေတော်တော်များများကိုဘုန်းကြီးတွေကသာသနာကိုအသုံးချပြီးသာသနာကိုခုတော့လုပ်ပြီးအခွန်နေရှောင်ကြတယ်ပြီးတော့ကာဝတ်တောက်တွေစီးကြတယ်ဟောသာသနာကိုခုတော့လုပ်ပြီးကာဝတ်သာသနာကိုခုတော့လုပ်ပြီးတော့မိသားကတွေဈေးကြီးပါတယ်ဆိုပြီးလုပ်ကြတယ်မြတ်စွာဘုရားရဲ့စာပေထဲမှာတန်ဃာတော်တွေကိုလျှက်စစ်မိနဲ့နေပါလို့မြတ်စွာဘုရားကမပြောခဲ့ဘူးမြတ်စွာဘုရားလည်းဒီတိုင်းပဲတောထဲမှာနေခဲ့တာပဲလေအခုဘဘတို့မြန်မာနိုင်ငံကရဟန်းတော်တွေကြမှာကိုသုံးတဲ့လျှက်စစ်ဖိုးတော်ကိုမပေးကျင်ကြဘူးအစိုးရကိုတိတ်ခါကြကြတယ်အစိုးရကိုပုံဖြတ်ကြဟောကားကြတော့လဲဝတ်တော်ကြီးတွေစီးကြတယ်ပြီးတော့တိုးဂိတ်တွေမှာလဲသာသနာကိုခုတော့လုပ်ပြီးအခွန်ရှောင်ကြတယ်တသီးလင်္ကာဖုံးကြီးတွေနဲ့မြန်မာနိုင်ငံဖုံးကြီးတွေနဲ့အယံအယံကိုကွာခြားတဲ့အချက်တွေပဲတတိလင်္ကာကဖုံးကြီးတွေတရားဝဲမရှိဘူးပတ်စံဘယ်ကမှရစရာမရှိဘူးစွန်းစားကွန်းစားကလွဲရင်ပတ်စံရစရာမရှိဘူးတတိလင်္ကာနိုင်ငံမှာဘယ်ဖုံးကြီးမှတရားပွဲမရှိဘူးမြန်မာနိုင်ငံကဖုံးကြီးတွေအွန်လိုင်းတရားပွဲတဲ့online တရားပွဲတဲ့ online တရားပွဲဆိုပြီးတော့အလကားဟောတာမဟုတ်ဘူးတညတညကိုပတ်စံသိမ့်ဆဲချီရတာဟော
တကယ်အပြင်မှာဟောတဲ့တရားပွဲကြီးတွေပတ်စံသိရရှိရတာတိလင်္ကာဘုန်းကြီးတွေအဲ့လိုမရတိလင်္ကာဘုန်းကြီးတွေအဲ့လိုတရားပွဲကပတ်စံမရပဲနဲ့တိုးဂိတ်တွေမှာအခွန်မရှောင်ဘူးကာဝတ်တော့မစီရဘူးမီတာကအပြည့်ဟောဆောင်ရပါလေဒါကြောင့်တိလင်္ကာကသာသနာဟာအင်မတန်မှမွန်မြတ်သောကောင်းမွန်သောသာသနာပဲသာသနာကိုဘယ်ဆရာတော်ကမှခုတုံးမလုပ်ကြဘူးကိုကြိုးမရှာကြဘူးတိရိလင်္ကာကဖုန်ကြီးတယ်မြန်မာနိုင်ငံမှာတော့သာသနာကြီးကိုခုတုံးလုပ်ပြီးကိုကြိုးရှာကြလိုက်တာကိုကြိုးရှာကြလိုက်တာတရားတွေဟောပြီးပတ်စံတွေရှာကြလိုက်တာတိမ့်ထောင်ချီတောင်းချီချမ်းသာတယ်ဒါလည်းပဲသူတို့မိတာကညီးနေတယ်ဒါလည်းပဲကာဝတ်တော့စီးနေကြတယ်ဒါလည်းပဲတိုးဂိတ်တွေမှာဘဲဆရာတော်ညာဆရာတော်ဘဲကြောက်တိုက်ညာကြောက်တိုက်ဆိုပြီးခွန်ဆောင်ရတယ်အဲ့တော့သာသနာကိုမြန်မာနိုင်ငံကဘုန်းကြီးတွေကကောင်းကောင်းကြီးကိုအလွဲသုံးစားလုပ်နေတာကိုဘုန်းဘုရားတွေ့ရတယ်အဲ့ဒီဆိုရတော့ကအတိတ်ကိုဆရာတော်ကတလားတလားကိုမီတာက3400ပေးရတယ်ဆိုပြီးပြောဆိုခဲ့တယ်တန်ဃာတွေရေငတ်ပါတော့မယ်ဆိုပြီးပြောဆိုခဲ့တယ်အခုကြည့်လေမီးမလာဘူးမိမလာတော့သူဓာတ်စီတွေဒီဇယ်တွေဝယ်ပြီးတော့မိဇက်နဲ့ရေတင်ရတယ်အဲလိုမိဇက်နဲ့ရေတင်တဲ့အခါတလကို3800နဲ့1000နီးပါးလောက်ကုန်တယ်အဲ့တော့ဝီရသူအတိုင်းပြောရင်ဝီရသူထောင်ထဲမှာပိတ်ဖြူကြီးနဲ့သူ့ကိုမင်းအောင်လိုက်ကထောင်ထဲကမလွတ်ပေးလို့ဆိုပြီးတော့သူခင်ဗျာမင်းအောင်လိုက်ကိုအတနာခံတဲ့ဘီယိုဖိုင်လေးတစ်ခုဘဘို့တို့ပြည်သူတွေတွေ့ဘူးမှာပေါ့ပိတ်ဖြူကြီးနဲ့သူ့ခေါင်းလေးကိုပို့ပြီးတော့အရင် LRD ဆိုရတော့ငါသူ့ကိုခေါင်းတစ်ချက်ပဲခောက်တာတဲ့အခုမရောက်လိုက်လက်ထက်ကြမှာဟိုလူကခေါင်းခိုက်လိုက်ဒီလူကခေါင်းခောက်လိုက်ဇရွေးပါစွတ်သေးတယ်ဟောအရင်ဆိုရလက်ထက်တော့ငါသူ့ကိုခေါင်းတစ်ချက်ပဲခောက်တယ်တဲ့အခုမရောက်လိုက်လက်ထက်ကြတော့ပိုရောင်ဆိုးနေတယ်သူ့ကိုသတွေးမှာစွတ်ပြီးခေါင်းကိုတစ်ဖက်ဖက်နဲ့50-60ချက်ခောက်တယ်ဒီစစ်တပ်ကမတရားဘူးဆိုပြီးအဲ့လိုညီးတဲ့အခါကျမှမရောက်လိုက်ကဝိရသူကိုလှုပ်ပေးလိုက်တာအခုလည်းပဲတေတကူဆရာတော်ကအဲ့ဒီလိုဖြစ်နေပြီအရင် LRD အစိုးရရုံးကတလားတလားကိုမီတာက3400ပဲရှင်းရတယ်အခုမရောက်လိုက်လက်ထက်မှာတလားတလားကို3800နဲ့3100ဝန်းကျင်မှာရှိတယ်။အဲ့တော့ဘသူလက်ထက်မှာပိုဆိုးနေတယ်စဉ်းစားကြည့်နော်။ဘသူလက်ထက်မှာပိုဆိုးနေတယ်စဉ်းစားကြည့်။အန်လာဒီလက်ထက်တော့က3400လောက်ကုန်တာလေးကိုသူပြောလိုက်တာပြောလိုက်တာ။အခုမင်းအောင်လိုက်လက်ထက်မှာတလားကို3800နဲ့3100လောက်ကုန်တယ်။မိစက်နဲ့ရေမောင်းရတာ။မိစက်နဲ့ရေတင်ရတာ။အဲ့တော့ဝီရသူအတိုင်းပြောရရင်အရင်အစိုးရကတစ်ချက်ပဲခောက်တာ။အခုအစိုးရကအစ်စ်အနေနဲ့ကရုံးကိုဇရွေးဆိုပြီးတော့တစ်ဖက်ဖက်နဲ့2-3ချက်ခောက်တယ်ဒါပေမဲ့ तू မပြောတော့ तू အသက်မထွက်တော့ဘယ်အသွင်ထွက်မလဲအဲ့ဒါ तू တကာကိုဒုံမြတ်တာဆွမ်းကဘာလွှမ်းလူတွေတက်တာငါတကာဒုံမြတ်တာဆွမ်းကဘာလွှမ်းအကျန်းဖတ်တာငါတကာဒီအကျန်းဖတ်လူတွေတက်နေတာကို तू တကာဖြစ်နေတဲ့အတွက်ကြောင့် तूဝစီပိတ်ဖြစ်သွားပြီ။သူဝစီပိတ်ဖြစ်သွားပြီ။လေးတန်တလုံးမကိုထွက်မလာတော့ဘူး။တတော်ဝမ်းနေเสียကောင်းတယ်။မြတ်စွာဘုရားရဲ့စာပေတွေတရားဓမ္မတွေဟောလိုက်တာဟောလိုက်တာဆိုတာသူ့လောက်ဟောတာသူပဲရှိတယ်။ဒါပေမဲ့တကယ်တမ်းကျတော့အကျန်းဖတ်လူတ္တသမားကြီးလူယုံမာကြီးနဲ့ပေါင်းနေတာသူပဲ။အဲ့ဒီအကျန်းဖတ်သမားလူယုံမာကြီးကိုတကားတော်ထားတာလည်းသူပဲ။အဲ့တော့အခုတေတကုဆရာတော်တို့ဝီရသူတို့ကဘာဖြစ်နေလဲဆိုတော့ကြားကြောက်လို့ရှင်ကြီးခိုးရှင်ကြီးကြားထက်ဆိုအဲ့လိုဖြစ်နေပြီအရင်ဆိုရတော့က3400ကုန်တာလေးကိုညီးပြအခု3100လဲကုန်တယ်3200လဲကုန်တယ်တော့ရင်3000လောက်ကုန်မိမလာဘူးလေဓာတ်စီဒီဇယ်နဲ့မီးစက်မောင်းပြီးတော့ရေတင်ရတယ်အခုတော့သူခင်ဗျာဘာတမ်းမှမထွက်တော့ဘူးအဲ့ဒါကုံမန့်ကလေးတွေကရည်တဲ့တဲ့နဲ့ရေးထားကြတာအရန်ကောင်းလုံးလို့ဖုံဖုံဖက်ပြမယ်သာသနာပြုမင်းကြီးရဲ့ဘုန်းကံကြောက်ပါတဲ့ကုံမန့်ကရေးထားတယ်
အင်းဆိုင်ကမဘာဒဥက္ကဋ္ဌကြီးမဘာဒကိုရောကြီးဥတီလောကရဲ့ဘွယ်တစိတ်အခမ်းအနားမှာမင်းအောင်လိုက်ကိုမင်းကောင်းမင်းမြတ်ဆိုပြီးသူတင်စားတယ်เนาะအဲ့ဒါကိုပဲအစွဲပြုပြီးတော့သာသနာပြုမင်းကောင်းမင်းမြတ်ကြီးရဲ့ဘုန်းကံကြောက်ပါဖရာတဲ့ကွန်မန့်တစ်ခုကရေးထားတယ်အေးသူတကသာသနာပြုမင်းကောင်းမင်းမြတ်ကြီးလှုပ်လို့အခုတိုင်းလေးရမကဘူးသူကုန်နေပြီတိုင်းတစ်ထောင်လဲကုန်တယ်နှစ်ထောင်လဲကုန်တာပဲအတိတ်မေ့တဲ့ယောဂါမရှိဘူးဆိုရင်အရင်ကာလလေးကိုပြန်သတိရလိုက်ပါဖရာတဲ့ comment တစ်ခုကဆရာတော်ပြောနေပြီမှတ်လားတဲ့မိတာကတိုင်းလေးရပြေးစရာမလိုတော့ဘူးလေတဲ့မိဆက်ဖို့ပဲကုန်တော့မှာပေါ့နော်မိမလာတဲ့အတွက်ကြောင့်သူမိတာကမကုန်တော့စီဘိုးပဲသူကုံလာတာနောက်တစ်ခုကတေးတခုဆရာတော်အတန်မထွက်တော့ဘူးတဲ့ဝစီပိတ်ဖြစ်သွားပြီဝစီပိတ်ဖြစ်သွားပြီအရင် NLD စအစိုးရလက်ထက်တော်ကတော့သူပြောလိုက်တာပြောလိုက်တာသူ့လောက်ပြောတာသူပဲရှိတယ်အခုတော့သူ့တကမင်းအောင်လိုက်လူရုပ်မှလက်ထက်ကြတော့သူမပြောတော့ဘူးစကိုင်းတိုင်းကြီးတတိုင်းလုံးအညာဒေသကြီးတစ်ခုလုံးမြန်မာနိုင်ငံကြီးတစ်ခုလုံးဒီလောက်ဘုံကျဲတက်ဖြတ်ခံနေရတယ်မိရှုတက်ဖြတ်ခံနေရတယ်ရရဆက်ဆက်တက်ဖြတ်ခံနေရတယ်ရပါနိုင်ငံပြည်သူတွေငြိမ်းချမ်းကြပါသေးအေးချမ်းကြပါသေးမေတ္တာတစ်ချက်ကိုရုရှားနိုင်ငံကြီးချမ်းသာပါသေးချမ်းသာပါသေးဟော Now ဝစီပိတ်ရဲ့ဆရာကျိုင်းတော်ကဝစီပိတ်အဲ့ဒီဝစီပိတ်ရဲ့ဆရာမိုင်းဖုံကြီးကကြတော့ရေခဲတောင်ကြီးအေးချမ်းပါသေးဒီကဲတော်ကြီးချမ်းသာပါစေချမ်းသာပါစေတဆရာတပည့်တွေပဲမိုင်းဖုံးဆိုတာဝစီပိတ်ရဲ့ဆရာပဲနောက်ကွန်မန့်တစ်ခုကကြတော့ငါတကာစောက်ပုအစွမ်းကဘာလွန်းအေးချမ်းကြပါစေတဲ့